Yangon Nine Dadi, Yangon Murin, Pierce Wenny, YBS Yelain Riga, Yellow Darigo, Tasaya, Gomli Riga, No Joy, the deep Jujabo, the deep bit Harari, Shidelu Tia Vare. Not how Nase Kune, February Laga Satemi, Pipwagere, Nanga Yipis in Rene, Batabi, Pipogere, Chini Rizan, Murin, Pierce Wenny, Liba, Sinin Dure, Be any against the bull, Yelain Dawin, Shidu Riga. Tasanya, Yellow Darigo, the deep bit harelo, a miniaso ea, a miawa in Yelain Comuniga, Okra, Umyo Winga, Yango Tisco, Pio Vare. Out of Valla Donsa de Ye, Meniga Pipwagere, only Yelain by YBS 20, Yelain Milan Pogwemu Pissin Pipwagera down, K. Demia, B. N. E. Ginshin Ye Dre, Bumu, the deep tabu, Mata, Tarelo, Umyo Winga, Kulube, Pio Vare. Wabono. ဒီဖေဖော်ဝါရီလဒီအရင်ကာလဖြစ်တဲ့ရပါတော့ဒါအတန်းနိုင်ဆုံးဒီဟိုဘောသူပြောရင်တော့ဟိုခရီးတဲ့ဘူးအဓိကတော့ဝန်ဆောင်မှုကောင်းကောင်းပေးဖို့ပဲပေါ့နော်အဓိကတော့ဒီလုံခြုံမှုဆိုတာတော့အန်ကယ်တော့ဟိုဘောမဖြစ်ဖို့အတွက်ကိုဒါတက်ကတော့ဗာလဲဆိုတော့ရင်ပေါ်မှာဟလာကြဟလာဘုံလို့နော်လက်နဲ့နော်တခုခုပေါ့နော်ပောက်ွဲစီရတဲ့အရာတွေပေါ့ဒါဒီပါမပါအဲစစ်ဖို့ပေါ့စီးဖို့ပေါ့နော
YBS 20 ရှင်လိုင်းဖြစ်စဉ်နဲ့ပတ်သက်ပြီးရုံကြည်အောင်ဆောင်ရွက်နေမှုအပေါ်တစုံတရာမပြောလိုပဲအများပြည်သူတည်ယူပို့ဆောင်ရေးဆောင်ရွက်နေတဲ့ရှင်တွေနဲ့အများပြည်သူကိုမထိခိုက်ဘူးလို့အပ်တယ်လို့ဦးမျိုးဝင်းကဆက်လက်ပြောကြပါတယ်။ဟုတ်ပါဘူးလူဆိုတာတော့သူ့ရဲ့ခံကျင်တဲ့သူလောက်တာတော့မှန်တာပေါ့။သို့တော်လည်းပဲမဆိုင်တဲ့လူတွေမထိဘူးတော့လူတွေလीမဆိုင်တဲ့လူတွေမထိခိုက်ဘူးလူတွေအခု ရင်းဆိုတာကတော့ဖြစ်တဲ့ပို့ဆောင်မှုလုပ်ငန်းကိုအဓိကအံကယ်လို့တာနော်ဟိုပါပေါ့ဟိုလုပ်ပေးရတဲ့ ဒါအစိုးရရ္လမ်းညွှန်ချက်နဲ့အညီလုပ်ပေးရတယ်ဆိုတော့အဲဒီပေါ်မှာတော့မသက်ဆိုင်တဲ့လူတွေပေါ့မသက်ဆိုင်တဲ့ယင်တွေပစ္စည်းတွေကိုတော့မထိခိုက်စေချင်ဘူးလို့အံကယ်ကဒီလိုပဲပြောချင်ပါတယ်။အော်တိုဗာလာ30ရက်နေ့မနက်စင်တာကြီးခန့်ကစင်ပလိုက်မှတ်တိုင်အနီး YBS 20ယင်တစီမီးလောင်ပောက်ကွဲခဲ့ပြီးထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့ယင်လိုင်းကုမ္ပဏီကထုတ်ပြန်ထားပါတယ်။